အဓိကတော့ဒီအနုပညာလောကမှာ12နှစ်13နှစ်လောက်ခေါင်းဆောင်တွေကနေရိုက်ပြီးတော့တခြားနေရာကိုဆင်းရဲရမှာတွေမှာအများကြီးစဉ်းစားရရှိရအမရဲ့ဒါပုံမှန်လေးပြောပြတာပါညီမလေးကအဲ့ခါကျတော့ကိုပြန်ရောက်လာတဲ့ကားမှလည်းကိုစူးစမ်းခဲ့တဲ့12နှစ်13နှစ်နဲ့ထိုက်တန်တဲ့နေရာလေးမှာပဲနေကျင်တယ်အဲ့ခါကျတော့ဇက်တီကိုလည်းအများကြီးဖက်ရတယ်ကိုကန်းလန်းတဲ့သူပေါ်မှာလည်းကိုကအကြောင်းပြချက်လှလှလေးနဲ့ဒီလိုကြောက်မှာလို့စဉ်းစားပြီးတော့ပြောရရရှိရအဲ့ဒါအကြောင်းပြည်သက်ရှိကိုရောက်လာဖြစ်တာပါဟုတ်အရင်ခုန်နေဘာလို့လဲဆိုတော့ပြည်သက်တွေကမွေးစကားတွေကိုမကြည့်ရကြပြီတချို့ဆိုလို့ရမရိုက်တော့ဘူးလားအနုပြန်လို့ဒီမလုပ်တော့ဘူးလားအဲ့လိုမျိုးပြောနေရနေပြီးတော့ပြည်သက်ရှိကိုပြန်လာခဲ့ရတဲ့စကားဆိုတော့အရင်ခုန်နေပြန်လာတဲ့ပြန်ပေါ်လာတဲ့စကားမှလည်းကိုကတကယ်ကိုနာမည်ကြီးခဲ့ဝတ္ထုပြီးလို့ရှိရင်တကယ်ကိုဆရာတို့အရင်ရှိမှအမဒီဘုဇလန်တွေလည်းအများကြီးပောက်ခဲ့ဆရာတို့ရိုက်တဲ့ကားမှပါတရုပ်ဆောင်နေရတာဆိုတော့အရင်ခုန်စိတ်လို့ရှာပါတယ်ဇလန်တွေမရိုက်တာဆိုလို့ရှိရင်2021လောက်တည်းမရိုက်တော့ဆိုတော့တော်တော်ကြာပြီပေါ့နော်ဒီကားပြင်ထားတော့2နှစ်လောက်ရှိပါတယ်ဒါ2နှစ်လောက်ကြာမှပြန်ပြတကယ်ကတော့လေရိုက်ထားတဲ့တချို့ဇလန်တွေလေးလည်းရှိသေးတယ်မပြတာဆိုတော့အမှန်တကယ်တော့နောက်ဆုံးရိုက်ဖြစ်တာ2021မှာပြန်ရိုက်တာ2023လောက်မှာပေါ့နော်ဒါပေမဲ့ပြည်သက်ရှိကိုပေါ်လာကြတော့2025ဖြစ်နေတဲ့အခါကျတော့ဂျားထဲမှာရိုက်တာလေးတော့ရှိရဲဒါပေမဲ့ပြည်သက်ရှိကိုရောက်မလာအဲ့တော့အရင်တော့စိတ်နေရမျိုးတွေဘယ်မလဲအရင်ကင်းခွာတာမျိုးတော့မရှိဘူးပေါ့နော်ဟုတ်ဆရာဆေးချောင်းသူလေးပေါ့နော်ဆေးချောင်းသူလေးချစ်တွေကိုတိတ်ပြီးတော့နားမလဲတဲ့ကောင်းမလေးပေါ့ဟုတ်အမှတ်တရတွေများတယ်အဓိကတော့တရုပ်ဆောင်တွေညီကောင်မတွေအရင်များပြီးတော့တက်ဝင်ပေါ့နော်လူငယ်တွေအများကြီးနဲ့အဲ့လိုရိုက်ခဲ့ရတာဆိုတော့ပြီးရင်ဒီကျောင်းတွေကိုပြုတ်ပြီးတော့ကျောင်းတွေကိုအဲ့လိုအဓိက main set တယ်ပြီးရိုက်ရတဲ့ကားဆိုတော့ပြည်သက်တွေမျောလင့်နေတဲ့ကျောင်းသားကားပုံစံလေးဖြစ်နေတာပေါ့မနေ့စောရတော့ပုံမှန်လေးထားနေကြဆိုတော့လေအခက်အခဲကတော့အရင်မရှိဘူးဒါပေမဲ့အဲ့လိုဆရာဝန် character လေးဖြစ်အောင်ပြီးတော့နည်းနည်းအဲ့လိုဒီနိုဝင်ဘာ character ဝင်အောင်တော့စိတ်ကိုပြင်ဆင်ရလေးတော့ရှိပါတယ်ဆိုတော့လည်းတခါမှမဆုံးလိုက်ဘူးတခါမှဆုံးတဲ့ခန်းမှလည်းစကားမပြောဘူးအဲ့လိုကိုနဲ့သူနဲ့ကမသိရတူဆိုတော့လေဟုတ်တယ် तू ကတော့ပို့ကြိုးစားတဲ့အပိုင်းလေးရှိသွားတာပေါ့နော်ဘာလို့လဲဆိုတော့ဇက်သဘောအရာမောကကြတော့နည်းနည်းပေးတဲ့အတွက်စဉ်းစားခက်တဲ့ကားတာပုံစံမျိုးလေးဖြစ်နေတဲ့အခါကျတော့အပြင်မှာဒါဒီလိုလေးလုပ်ကြမယ်ဆိုပြီးလို့တနိုင်မင်းလောက်ရပါမယ်ဇက်ထဲမှာဆိုရင်တော့ကိုကနည်းနည်းနားလေခက်တဲ့ကားတာပုံစံလေးဖြစ်တယ်ဟုတ်အဓိကတော့ဒီအနုပညာလောကမှာ12နှစ်13နှစ်လောက်ခေါင်းဆောင်တွေကနေရိုက်ပြီးတော့တခြားနေရာကိုဆင်းရဲရမှာတွေမှာအများကြီးစဉ်းစားရရှိရအမရဲ့ဒါပုံမှန်လေးပြောပြတာပါညီမလေးကအဲ့ခါကျတော့ကိုပြန်ရောက်လာတဲ့ကားမှလည်းကိုစူးစမ်းခဲ့တဲ့12နှစ်13နှစ်နဲ့ထိုက်တန်တဲ့နေရာလေးမှာပဲနေကျင်တယ်အဲ့ခါကျတော့ဇက်တီကိုလည်းအများကြီးဖက်ရတယ်ကိုကန်းလန်းတဲ့သူပေါ်မှာလည်းကိုကအကြောင်းပြချက်လှလှလေးနဲ့ဒီလိုကြောက်မှာလို့စဉ်းစားပြီးတော့ပြောရရရှိရအဲ့ဒါအကြောင်းပြည်သက်ရှိကိုရောက်လာဖြစ်တာပါဟုတ်ဒီကားရိုက်ဖို့ကတော့ကိုကဒီဝတ္ထုကိုအရန်ကြိုက်တဲ့သူဆိုတော့လေဒီဇက်ရိုက်မယ်ဆိုတော့အရန်ကိုပျော်ရွှင်မြူးထူသွားတာဟုတ်အဲ့လိုအချိန်တော့မပြီးတော့ပါမောကအရန်လဲအိမ်ကအရန်စာဖတ်ခိုင်းတဲ့အိမ်ဆိုတော့စာအုပ်တွေကတောက်လျှောက်ဖတ်နေရောဒီဝတ္ထုကိုရိုက်မယ်လို့ပြောဆိုတော့ငါသိတယ်ဒီဝတ္ထုဆိုပြီးတော့ချင်းမဲစာအုပ်ပြန်ရှာပြီးတော့ဖတ်လိုက်တဲ့အချိန်မှာအိမ်မှာပဲအိမ်တော့လဲအဲ့ဒါဖက်လိုက်ကိုဟာဒီဝတ္ထုဆိုတော့အရန်မိုက်တာပဲကိုယ်တိုင်လည်းအရန်ရင်ဘတ်ထဲမှာစုံနေပြီးနောက်ဆုံးသက်မှာကြံခဲ့ရတဲ့ဝတ္ထုဖြစ်တဲ့အတွက်ဟာဒီလိုကားမျိုးရိုက်မယ်ဆိုတော့ငါတကယ်ကိုမိုက်မှာပဲလို့တွေးပြီးတော့ရိုက်ခဲ့တာပြည်သက်ကိုအခုလိုမျိုးဒီကမ်းမပြန်လာတဲ့ကားလေးမှာတရုပ်ဆောင်တာအစမပြေရရှိခဲ့ရမယ်ဖြစ်ဖြစ်သဘောကျနှစ်သက်ခဲ့ရပဲဖြစ်ဖြစ်အားပေးပါလို့ပြောချင်ပါတယ်